ဟုတ်ကဲ့ကျွန်တော်ဒီနေ့ဒီ interview လေးဖြစ်ရခြင်းအကြောင်းရတော့အကြောင်းရင်းကတော့ဒါကျွန်တော်ရဲ့ music video လေးအကြောင်းလေးလည်းပြောခွင့်ဒါရတော့မှာဖြစ်ပါတယ်အဲ့တော့ပြောခွင့်ရတဲ့အတွက်လည်းအများကြီးဝမ်းသာပဲလို့ပြောချင်ပါတယ်အဲ့တော့ကျွန်တော်ပထမဦးဆုံးတချင်းလေးတစ်ပုတ်မိတ်ဆက်ပေးချင်တာကတော့ဒါကျွန်တော် US tour season သွားတော့မှာပေါ့နော်အဲ့ကျွန်တော်ရဲ့ဒါသုံးခွေမြောက် album နဲ့မှာပါတဲ့တချင်းလေးတစ်ပုတ်နောက်ဆုံးတချင်းလို့လည်းပြောလို့ရတယ်ဒီတချင်းလေးက AC ဆိုတဲ့တချင်းလေးဖြစ်ပါတယ်အဲ့တော့ကျွန်တော်ကအဲ့ဒီတချင်းလေးကိုကျွန်တော် music videoကြက်ကူကိုသွားတာတော့မဟုတ်ပေမဲ့ဒါပေမဲ့ကျွန်တော်တို့ဖြောပြေးခီးစင်နေတဲ့ကျွန်တော် US ကိုရောက်နေတဲ့အချိန်မှာကျွန်တော်နေပြီးတော့ဒီသချင်းလေးကိုပေါ့နော်ကျွန်တော်ပျော်ပျော်ပပလေးဒါကျွန်တော်တို့ကျွန်တော် US ခီးသွားတော့မှဆိုလို့ရှိရင်လည်းဒါအိုးအောင်ရင်ပါတယ်အိတ်ချစ်ပါတယ်ဂျူဝဲပါတယ်ကျွန်တော်နဲ့ပေါ့နော်၄ယောက်ဒါကျွန်တော်တို့ US တိုးမှာပြီးခဲ့တဲ့2019လောက်ပဲကျွန်တော်သွားခဲ့တာပေါ့နော်အဲ့တော့ဘာဖြစ်ဖြစ်ဒီခီးစင်လေးမှာကျွန်တော်ဒီသချင်းလေးတစ်ပုတ်ကိုအမှတ်တရအနေနဲ့ရိုက်ကူခဲ့ပါတယ်အဲ့တော့ကျွန်တော်အဲ့ဒီသချင်းလေးကကိုရိုက်တော့လေပေါ့ပေါ့ပါပါပဲကျွန်တော်တို့ရှိနေတယ်ကျွန်တော်ယူသွားတဲ့ကင်မရာလေးနဲ့ပဲပေါ့ပေါ့ပါလေးပဲရိုက်ခဲ့တယ်အဲနောက်ပြီးတော့ဒီကျွန်တော်တို့ဒီအထင်ကရနေရာလေးတချို့လည်းပါဘာလို့လဲ US ကအထင်ကရနေရာလေးမှာလည်းရိုက်ကူးပစ်ခဲ့တယ်အဲ့တော့ဒီချင်းလေးကိုမိတ်ဆက်ပေးရင်းနေပေါ့လားဒီအားလုံးကိုဒါကျွန်တော်တို့ single life မှာရှိနေတယ်ပေါ့လားဒီအားလုံးပဲ ACC လေးဒါဟိုဖြစ်ကြပါလိမ့်လို့သတော်မျိုးပါတယ်ကိုမိဘအတော်လည်းအများနဲ့အချိန်ပေးနိုင်ပါတယ်ဆိုတော့စာသားလေးပါတယ်တော့ကျွန်တော်ဒီကပေါ့လားဒီအားလုံးပဲဟိုပေးနာလေးမှာချစ်သူကြီးသားမရှိတော့ဘူးဆိုလို့ရှင်လေကုံကြသေးလေးလည်းနေတယ်ပြီးတော့ကို့မိဘကိုလည်းအချိန်ပိုပြီးပေးပြကြပါလိမ့်မယ်တော့ပေးပါရစေအဲ့တော့ AC ဆိုတဲ့ချင်းလေးကိုနားဆင်ပေးကြပါခင်ဗျာတော်တော်မေးမေးပြောင်းပြောင်းပဲမဆိုင်တော့လည်းပဲအမတ်ရတိုင်းတေအောင်စူနေလာမရဲ့ပျော်ပျော်ပါပါဟိုခါမှာငါတို့နှုတ်မြူတူပျော်ရှာကြိုကတွေးမထဆိုးလာတယ်ဘဝမှာဘာရဲ့မှမသိဝေးกว่าတော့Lente chama mi mawa la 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 Ma ku e e se se kle jao lo pyo ya de Ma ku e e se se che ma shi no pu ne de Ma ku paung tin mya de lo la so pyo ya de Ma ku ne ne nya nya mye de sin pye twa de Ma ku me ma shi no ma nga bwa nga pu na leshi ro ma tong sai jue yo twa de na khu nga mi ba twa nga bwa ko pong tha de na khu bwa twa ye chi de lou phe pon lou phit de la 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 ဆူနေလာမရဲ့ပျော်ပျော်ပါပါဟိုခါမှာငါတို့နှုတ်မြူတူပျော်ရှာကြိုကတွေးမထဆိုးလာတဲ့ဘဝမှာဘာရဲ့မှမသိဝေးกว่าတော့လင်းတချမမိမှာပါလာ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 ငါခုအေးအေးဆေးဆေးကလေးတယောက်လိုပြောရတဲ့ငါခုအေးအေးဆေးဆေးချင်မရှိတော့ဘူးနဲ့ငါခုပေါင်းတင်များနဲ့လုံးလဆော်ပြောရတဲ့ငါခုနေနေညာညာမဲတဲ့စင်ပြေသွားတဲ့ငါခုမင်းရှိတော့မှငါဘွားငါပေါ်နာလဲငါခုမင်းရှိတော့မှသုံးစိတ်တွေရောသွားတဲ့ငါခုငါမိဘအတွက်ငါဘွားကိုပေါ်ထားတဲ့ငါခုဘွားအတွက်ရဲ့ချီတဲ့လောက်ဘာတော့
ြစ်တယ်